ကျွန်တော်တို့ပြန်လာပြီးတော့ရင်းနေတဲ့အချိန်မှာလည်းဘာလို့ကျိုးစီစံလေးတွေဖြစ်အောင်ဒီစားပြင်းစားအတူတူတခါကျပြန်ကြွယ်စီပါတယ်။ဟုတ်ပါတယ်။ပြန်လာတဲ့ဒီရောက်ချင်းစီတိုင်းကိုအဖြစ်အိုင်ကန်ဒူအော်ဒင်းချူးစ်ပရိုက်စ်တက်ဖို့ဆိုရဲဒီချက်ကိုအဖမဲ့ကျွန်တော်တို့ပြင်ဆင်ထားရပြပါတယ်။အဲအဲ့ဒီဒီနေ့ချက်ရင်ကျွန်တော်တို့အတူတူဂိမ်းတခါကျရအောင်အပြုတ်ပါမယ်မဟုတ်ဘဲန